ဘယ်ရရရမမလိုပဲလာနေချင်နေဆိုရင်ရောချိန်နဲ့မြန်လာပြီးလာနေလို့ဆိုကောလာဂျင်အန်တီအောက်ဆီဒန့်နဲ့အခြားတန်ဖိုးကြီးအာဟာရများစွာပေါင်းစပ်ပါဝင်တဲ့ဖိရှာဟာအသင့်တော်ဆုံးပါပဲ။အနည်းလာပါနုပြူဖိရှာကိုတစ်နေ့နှလုံးမှန်မှန်တောက်ပါ။တမူထူးခြားသောသဘာဝရဲ့အလားတစားဖိရှာ။ဇီဖန်ပါဒီပနေပွဲရဆိုလို့ရှိရင်မအားလို့ဒီ Miss ဘာလဲ Mrs. ပြင်မာပေါ့နော်။အာဒီအိမ်တော်တဲ့အလားအမယ်ရွေးပွဲဝမတိုင်းဖြစ်လာရောက်တက်ရောက်တာဖြစ်ပါ့။မဘိုင်းလုံးလဲဆိုတော့မတင်တဲ့တင်တဲ့အာမင်္ဂလာဆောင်လေးပြင်နေအာပြီးလို့ရှိရင်မကော့စမက်တစ်ကြောင့်ညာလေး review လေးလုပ်ဖြစ်တယ်။ဒါအမရုပ်ရှင်ရိုက်ဖို့မရှိပါဘူး။ဟိုအရင်ပြောရတဲ့ဥစ္စာမလုပ်ဖြစ်တော့ပါဘူး။ဒါအမရုပ်ရှင်ရိုက်ဖို့အဲ့လောက်ကြီးအရင်စိတ်ဝင်စားရတော့မပါဘူး။ဟိုရိုက်ဖူးချင်လားဆိုရင်တော့ရိုက်ဖူးချင်ပါတယ်။ဘာလို့ဆိုတော့ဘောကလောက်ဖူးချင်တဲ့နေရာမှာပါတာပေါ့နော်။အဲ့လောက်ပါပဲ။ဟိုဘာရညာရတော့အသိပြညာမရှိဘူး။အာအမလည်းအရင်စိတ်ကူးမြင်တတ်ဘူး။အဲကြတော့အမဘာ character တွေဘာတွေလဲအရင်အာချိုလမ်းတွေးမထားဘူးတကယ်လို့ကမ်းလမ်းလာရှိလို့ရှိရင်အဆင်ပြေတော့လုံမယ်ပေါ့နော်အဲ့လောက်ကလေးပါပဲမသိကြည့်တော့အဲ့လောက်ကြည့်တော့မရှိဘူးအချိန်ရလားပြောပြောရွှေရွှေမဲရမ်းပြောင်းနေရပုံမှန်တိုင်းပဲအမကဘာပြောလဲ၄နှစ်ကျော်လာပြီဒီဟာဆိုလို့ရှိရင်၅နှစ်ရောက်တော့မှာပေါ့နော်အဲဒီဟာလေးကိုပဲအမအကောင်းဆုံးရှေ့ဆက်နေပါတယ်အစောပေါ့နော်အချိန်မှာနည်းနည်းကန်ကောင်းတယ်လို့ပြောလာမသိဘူးအမအမြဲယူစားထားလို့ရှိရင်တော့အချိန်ခဏလေးနဲ့ထားရရယူစားဆိုရှာအမအမြဲယူစားထားလို့ရှိရင်လည်းအနည်းဆုံးတစ်နှစ်နှစ်နှစ်သုံးနှစ်ပေါ့ဒီကြောင်းလည်းတော့တော်တော်ကြာပါတော့နော်ဘာပြီးတော့နေနေကြော်လာပြီး၅နှစ်ဝင်ချင်တယ်ရောက်တော့မယ်နောက်အဲဆိုတော့အမချိန်စုအများကြီးတင်တဲ့သူ့ကိုလည်းအမတို့လက်ထပ်ပေါ်အိမ်တော်ပြုတ်သွားတော့မလွယ်ပါဘူးနော်ဘာလို့ဆိုတော့လည်းအမတို့နှစ်ယောက်ထဲနဲ့ပြီးသွားတဲ့အလုံးမှာမဟုတ်တာအာနဘမိပါရရှိသေးတယ်လေဒါသဘောတူတာမတူတာတွေပတ်ဝန်းကျင်တို့မျိုးစုံတွေရှိအောင်ပါပဲအဲကြရင်အရန်ကိုအကျယ်သွားပြီးဟိုဇလန်းကြီးအဲ့တော့အလောက်ချိန်မှမတွေးထားဘူးဒီလောက်အနေထားချိန်မှချစ်ခွင့်ရတယ်ဆိုတော့ချစ်သူများကြီးတင်တယ်အဲ့ရှိရပါတော့ချစ်သူနဲ့ကတော့ပုံစံမျိုးစုံကြီးဖြစ်တန်းဆိုင်တယ်အမဆိုတော့တခါကြရင်သူ့အရန်ပြောတာအဲငါဘရော့ယူရမလဲမသိဘူးနော်လို့ပြောဆိုငါလို့အဲ့လိုမျိုးအာနှစ်ယောက်တူတူပေါ့နော်အဲ့လိုအဲတမင်းချက်စားတာမျိုးတွေအဲ့လိုအိမ်ကိစ္စတွေလုပ်ပေးရတာမျိုးတွေလုပ်ချင်တယ်လို့အဲ့လိုမျိုးလေးညံတော့ပြရအောင်ဘာလို့ဆိုကလေးမွေးရအောင်ဆိုလို့ရှိရင်ခွေးလေးကြောင်လေးမွေးပြီးတော့အဲ့လိုပြောပြောရှင်ပေါ့နော်ဘွားကြီးရ life ကိုဖြတ်တန်းကြည့်ချင်တယ်ပေါ့နော်အဲ့လိုမျိုးတော့သူ့ကိုပြောပြတယ်ဘယ်မဲ့လဲတစ်ခါလေးကြရင်လည်းပြန်တွေးလို့ရှိရင်လည်းအဲသူ့ဝင်ဥစားလိုက်တော့မှာပြင်မန်းသားလို့အဲ့တော့လည်းအဲ့ကြတော့လည်းတိတ်မလို့ရှင်တော့ဘူးပေါ့နော်မလေးဟိုကိုကလက်တိတ်လှတယ်မင်းကတရားဖြစ်ချင်တယ်အာလူများအားကြတယ်မင်းကလေးတရားဖြစ်ချင်တယ်အထမင်းကမအင်းညောင်ညောင်လုပ်တတ်တယ်အဲ့လိုအဲအရာအိန္ဒိယတားအကြီးကမင်းမတရားတော့မဖြစ်ချင်ဘူးအမကဘယ်လိုမင်းမမျိုးဖြစ်ချင်လဲဆိုဖြစ်ချင်တဲ့မင်းမကတိတ်လှတယ်ဆိုရင်တော့မအာတီတီငိမ့်ငိမ့်နဲ့အလောက်ကိုခွန်အားပြပြေးဘောမလောက်ပြီးတော့ဘယ်လိုပြောမလဲဥဆောင်တဲ့မိန်းမမျိုးပဲဖြစ်ချင်တယ်အမကနည်းနည်းဘယ်လိုပြောမလဲအဲချောင်းချောင်းဆန်တဲ့စိတ်ကရှိတဲ့မိန်းမမျိုးကိုကြိုက်တယ်အဲ့ဒါမျိုးပဲဖြစ်ချင်တယ်အမဘာချစ်သူလားဘာချစ်တာမချောပုံမှန်ပဲစိတ်ကောင်းလဲရောက်ကြတဲ့ပေါ့နော်အမကဥဆောင်နိုင်မှုရှိရဲ့အမချောတာမချောတာတော့ထက်အမလည်းလူကျင်တာပေါ့လေချောချောတွေမိုက်မိုက်တီးအဲ့လိုမျိုးရလူကျင်တာပေါ့ဒါမြင်တင့်တော်တော့လည်းကျွင်းရတာပေါ့နော်ကို့ပေါ်အကောင်းဆုံးဖြစ်ပြီးတော့ဦးဆောင်နိုင်တဲ့သူမျိုးအဲ့လိုမျိုးယူထားတဲ့အတွက်တော့အမကရှင်းတတ်ပါတယ်အမတို့အချိန်ရပါဆိုတော့အမမိပါရတော့အဆင်ပြေတာပေါ့မဟုတ်ဘူးလားဒီလောက်ကောင်းတဲ့လူကြထားဆိုတော့ပျော်တာပေါ့မတော့လည်းအများကြီးအားကိုးအောင်အဲ့လိုမျိုးဒါမဲ့လေဟိုဘက်ဒီဘက်ဒီတော့သွားပြအကျဲချက်ပြသွားတွေးလို့လည်းမရသေးဘူးသွားတွေးလို့လည်းမရဘူးရိုက်ထုံမှာပေါ့အမကတော့လည်းရှင်းလုပ်ကြတယ်ခင်ခင်မင်းနေနေရတာပဲကျေးဇူးများကြီးတင်ပါပြီသူတို့နဲ့အော်မင်္ဂလာဆောင်ခွင့်ရမယ်ဆိုတော့အမမင်္ဂလာဆောင်ခွင့်ရပါတော့အဲ့လိုလည်းနေချင်တယ်အမသူများတန်ပါမင်းများတယောက်လိုပဲဘွားအောင်ဖြတ်တန်းချင်တယ်ဒါမဲ့လေအာမဖြစ်နိုင်ဘူးအမကတော့ထင်တယ်ပေါ့နော်အမတို့နိုင်ငံနေချာနေနောက်9နှစ်10နှစ်ဆိုရင်တော့ဖြစ်ကောင်းဖြစ်နိုင်ပေါ့နော်အဲ့ဒီတက်ချေကြတော့လည်းအမလည်းအဲ့ဒါ50ဖြစ်နေနေဖြစ်နေမှာဆိုတော့မှအဲ့လောက်ကြီးတော့စိတ်ဝင်စားတော့ပေါ့နော်အမအပေးရတဲ့အားလုံးကိုချစ်ချင်းကြီးတင်ပါတယ်အပေးရရှင်လို့လဲမရပါဘွာရက်တီတို့ပို့ပြီးတော့ကောင်းတာဆိုတော့လေအားလုံးချစ်ချင်းကြီးတင်ပါတယ်